အလုံးကိုယေရှုနာမ၌ပြန်လဲပြီးတော့နှုတ်ဆက်ပါတယ်ကျမတို့အခက်အခဲတွေမြေမြိုကြတဲ့ကနေပြီးတော့အခအားလျော်စွာဘုရားကပြန်လဲဆုံးတွေးစီတော့ကြောင့်အထူးပဲဖရားရဲ့ခြေစွတော့ချီမွန်ပါတယ်သူသည်ဖြင့်ကျမတို့မြေမာပြည်မှာအမျိုးမျိုးသောအရာတွေကြုံတွေ့ရတယ်အဲဒီလိုမျိုးရိုက်ကူးဖို့အေမှုရောဆောင်ဖို့နှုတ်ကပတ်တော်ဝင်းကားဖို့ပင်လည်းခါတိုင်းလောက်သိပ်ပြီးတော့မလွယ်ကူတော့တဲ့အချိန်မှာဘုရားကအခွင့်ပေးလို့သားလင်ကျမတို့ဤကဲ့သို့ဆုံတွေ့ရတယ်နှုတ်ကပတ်တော်ခံယူခွင့်ရတယ်ဒါကြောင့် အရာအလုံးတွဲဖရားယေစီရောကိုအူးစွာချီးမွမ်းလိုပါတယ်လို့ကျွန်တော်တို့ကိုအချိန်ပေးတဲ့အမြဲတမ်းခေါ်ဖိတ်တဲ့တတိယရေအတင်းတော်နဲ့အတင်းတော်မိသားစုကိုလည်းအထူးပဲယေစီတင်ပါတယ်လို့အဲခုနကအစမှာကျွန်တော်ပြောသလိုပဲမြန်မာနိုင်ငံမှာအထူးသဖြင့်အဲကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဟာ IC အတင်းတော်ရဲ့မိသားစုဝင်များတော်လောက်အောင်အဲမိဆွေများတော်လောက်အောင်အများကြီးမြန်မာပြည်မှာကြုံတွေ့နေရတယ်အမေမိုးသောခက်ခဲခြင်းညစ်ကြက်ခြင်းတွေရှိသလိုအထူးသဖြင့်ဒီကာလမှာကျွန်တော်တို့ အနယောဂါရဲ့နှိမ့်ဆက်ခြင်းเนาะဒီကာယောဂါရဲ့နှိမ့်ဆက်ခြင်းကြောင့်များစွာသောလူတွေအသက်ဆုံးရှုံးကြရတယ်အမျိုးမျိုးသောအပင်ပန်းခြင်းတွေခက်ခဲခြင်းတွေရှိတယ်နာကျင်ရတယ်ဝမ်းထဲရတယ်မလောင်ကားမှုတွေအဆင်မပြေမှုတွေအများကြီးကြရတဲ့မှာကျွန်တော်တို့ကြော်ပြရတဲ့အခါမှာသူသတိသုံးမှုနုံးတွေများတယ်เนาะအလုံးလဲကြားမှာဖြစ်တယ်တရက်ထဲမှာဘယ်နှထောင်းဆိုတာမျိုးတွေတက်လာတဲ့အခါမှာကိုယ်ရပတ်ဝန်းကျင်မှာဖြစ်လာတဲ့အခါမှာဒီကာလဟာတကယ်ပဲကျွန်တော်တို့ နော်နေမြင်ညာပြောက်ဆိုတဲ့ဇာကားတွေအရန်ကိုအသက်ဝင်လာတယ်အရန်ကိုရှင်လင်းစွာနားမလဲလို့မရတဲ့အခြေအနေတွေကိုကြုံတွေ့ရတယ်ကျွန်တော်တို့ဗမာဇာတ်ပုံမှာနော်၊ကြွေးတော်လက်မဆန့်ခင်ဆန့်တော်လက်မကွေးခင်ဆိုတော့ထိုဇာကားလိုပါပဲကျွန်တော်တို့မိတ်ဆွေတွေခြေရတဲ့သူတွေတယောက်ပြီးတယောက်နော်အမြန်ပဲ။အာခဏနေဖျားတဲ့နေမကောင်းဘူးကြားလေခဏနေမရှိတော့ဘူးဆိုတော့ဒီလိုကာလမျိုးမှာအထူးသဖြင့်ကျွန်မကအာ 잡ูနေကြရင်းနေကြနှုတ်ကပတ်တော်ဖြစ်ပေမဲ့စင်ချင်နှလုံးသွေးမိတဲ့အရာလေးကိုဒီမှာရှိတဲ့ချက်တော်မိသားစုဝင်များနဲ့ဝင်ကားဖို့ရန်အတွက်ပြင်ဆင်တာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တက်တာမှာယုံကြည်သူတော်ဖြစ်တဲ့အတင်းတော်မှာတော့ပါဝင်နေသို့တော်လေတကယ်တကယ်ရန်ဒီလိုမျိုးတပြုတ်ပြုတ်တပြုတ်ပြုတ်တော့ဘာမှပြင်ဆင်ချိန်မရပဲနဲ့တယောက်ပြီးတယောက်တယောက်ပြီးတယောက်ဒုံမတိန်ထဲမှာနှစ်ယောက်သုံးယောက်ဆူလိုက်ပုံလိုက်တာမျိုးတွေဖြစ်လာတဲ့အခါမှာတကယ်တမ်းမှာကျွန်တော်တို့ရဲ့ခန္ဓာကိုယ်ဟာဘာတန်ဖို့မှမရှိဘူး။ ကျမတို့ပိုင်ဆိုင်ရတဲ့ပိုင်ဆိုင်နေတဲ့အရာတွေကခဏလေးအတွင်းမှာထားခဲ့ပြီးတော့ဘာမှမဟုတ်တော့တဲ့အရာတွေဖြစ်သွားနိုင်တယ်ဆိုတာအပြောသက်သက်မဟုတ်ဘဲနဲ့ကျွန်တော်တို့လက်တွေ့မြင်နေရတယ်။ဒါဆိုရင်အရေးကြီးသောအရာကပါလေအလုံးတည်တဲ့အတိုင်းပဲကျွန်တော်တို့ရဲ့ဝိညာဉ်ဖြစ်တယ်เนาะအဲ့ဒီဝိညာဉ်ကသာရကာလမှာဘယ်ကိုသွားမလဲဆိုတာကမယုံကြည်သူတွေကိုအဲဝန်ဂေလီလောက်တာလဲကောင်းသလိုယုံကြည်သူလို့ခေါ်နေတဲ့ကျွန်တော်တို့အတင်းတော်မှာပါဝင်နေတဲ့သူတွေเนาะယုံကြည်သူလို့နာမည်တက်ထားတဲ့သူတွေများလဲပြတ်လဲပြီးတော့အထူးသဖြင့်ဆင်ခြင်ပြီးတော့ โกโกโกเปลี่ยนပြီးတော့တဲမှတ်ဖို့တော့တတိရှိဖို့အင်မတန်လိုအပ်သောအချိန်ကာလဖြစ်ပါတယ်လို့ဒါကြောင့်ဒီကာလမှာကျွန်တော်ကိုယ်တိုင်နှလုံးသွင်းပြီးတဲ့နှုတ်ကပတ်တော်လေးကိုဒီနေရာမှာအ widetilde{t} ဖန်ပြန်လဲပြောဝင် ng ချင်တယ်နှုတ်ကပတ်တော်ခေါင်းစဉ်ကတော့တစ်တိုင်တော်လို့ကျွန်ပါခေါင်းစဉ်ပေးထားပါတယ်တစ်တိုင်တော်ဆိုတာ ਨੇ အလုံးသိပိသာဖြစ်တယ်လေဝါးကတိုင်းတော်ဟာเนาะအဲ့ဒီခေတ်ကာလမှာလေလူသက်ခိုးဓမြเนาะတေတံကိုခံထိုက်တော်သူတွေကိုချိတ်ဆွဲတော်နေရဖြစ်တယ် ကြမ်းစားအရာကျမတို့ပြောမယ်ဆိုရင်လည်းချိန်ချင်းကိုခံအပ်တော်သူများတာလည်းချိန်ဆွေးခြင်းကိုခံရတော့နေရာဖြစ်တယ်။တနည်းအားဖြင့်အမင်္ဂလာဖြစ်တယ်။တနည်းအားဖြင့်လုံးဝနော်ချစ်စရာလေးမျက်စရာမရှိတော့အလက်ဝါးကားတိုင်ဖြစ်တယ်။တနည်းအားဖြင့်တစ်တိုင်တော်ဖြစ်တယ်။ တို့တော်လေထို widetilde တိုင်တော်ကပဲကျွန်မတို့တွေမင်္ဂလာတရားကျေးဇူးတရားကိုတည်ဆောင်လာတာဖြစ်တယ်။ဒါကြောင့်ယနေ့နှုတ်ကပတ်တော်တစ်ချက်ကိုကျွန်မတို့ပြန်လည်ပြီးတော့ဆင်ခြင်နှလုံးသွင်းရအောင်။တောလဲရာခန်းကြီး27အခန်းငယ်6ကနေစပြီးတော့ကြည့်မယ်လို့ရှိရင်နော်မောရှိနဲ့သူ့ရဲ့အဖွဲကြီးရဲ့နော်တို့တို့ဤသေးလာလူမျိုးတွေရဲ့ခြစ်တက်လာတဲ့လမ်းခီးကိုမှတ်တမ်းတင်ထားတဲ့အရာမှာဟောရာတောင်ကိုမှထွက်ပြီးတော့အေရုံပြည်ကိုဝိုင်းချင်းငါတဲ့အေရုံပင်လေလမ်းပြန့်ခြစ်သွွားကြစဉ်တဲ့ ကျမတို့သိတဲ့အတိုင်းပဲဤသေးလာလူမျိုးတွေကနှစ်ပေါင်း400ကြာအေဂျစ်ပီမာဂျွန့်ခံရရတယ်။ဘုရားခင်မောရှိကိုအသုံးပြုလက်သူတို့ကိုဂျွန့်ခံရပီကနေပြီးတော့ခေါ်ထုတ်ခဲ့တယ်။နမေလခဏာမျိုးမျိုးနဲ့သူတို့ကဂျွန့်ခံရပီကနေခက်အဆက်ဆက်နော်။တားစီမြေဆက်၄ဆ၅ဆဂျွန့်ခံခဲ့ရတဲ့နေရာကနေပြီးတော့သူတို့လွတ်မြောက်ခဲ့ပြီးလန်ကီတီရှောက်မှာအခက်ခဲတဲ့မျိုးမျိုးတွေ့တယ်။ဒီနေရာမှာတော့ဟောရာတောင်ကနေထွက်ပြီးတော့အေရုံပြည်ကိုဝိုင်းထားချင်းကအေရုံပင်လဲလမ်းပြစ်ချီသွားကြစင်တဲ့အခက် အသွားခတ်တော့ကြောင့်လူများတို့သည်စိတ်အာရဩကြ၍တဲ့သူတို့ကအေရွန်အေရွန်ဂျီကိုဖြတ်ပြီးသွားမယ်ဆိုရေအရန်လွယ်ကူပဲမြတ်ဖြတ်ခွင့်မရတဲ့ခါမှာသူတို့ကဟိုပတ်ပြီးတော့သွားရတယ်တနည်းအားဖြင့်အစင်မပြည့်မှုတွေများလာတဲ့ခါမှာအသွားခတ်တော့ကြောင့်လူများတို့သည်စိတ်အာရဩကြ၍တဲ့เนาะဒီကာလမှာလည်းကျမတို့လည်းအဲ့လိုပါပဲ ကိုတင်ထားတာကတော့ဟာပြာကျောင်းထဲမှာနော် music အစုံနဲ့တမိုခြေရတဲ့သူတွေ ਨੇ ဟာပျော်ပျော်ပါးပါးတောက်ကြဆနေတင်းငွေနဲ့ဟာဗုဒ္ဓဦးအင်ကာပေါ့နော်လူငယ်ဆိုလဲလူငယ်မျိုးသမီးမျိုးသားစသဖြင့်အာဘိုးဝင်လဲ retreat တွေတွားကြဆမကဲမနေလောက်ကြ ကျမတို့လုံနေကြပွားနေကြအရာလေးတွေနဲ့ပျော်ပျော်ပါးပါးနေရမယ်လို့ထင်တဲ့ကာလမှာအម្တံခက်ခဲတဲ့အရာတွေရောက်လာတယ်เนาะအသွွားခက်သောကာလတနည်းအားဖြင့်မလွယ်ကူတော့တဲ့အခြေအနေတွေကိုကျမတို့ကြုံဖြာရတဲ့အခါမှာဒီမှာဣသေးလာလူမျိုးများကလည်းစိတ်အာရော့ကြတယ်เนาะဒီနေ့ကျမတို့ဗန်နေရောက်ကစိတ်အာရော့နေပြီလေเนาะနိုကဘတ်တို့အားဖြင့်ပြလဲအာယူနိုင်ဖို့အပြားကင်ကောင်းကြီးပေးပါစေလူတွေနဲ့ချီရင်တော့မြန်မာပြည်မှာဆိုရင်တော့တကယ်ပဲယုံကြည်သူတွေအတင်းတော်တွေမှာဆွမ်းဆွမ်းတမန်ပါဝင်နေတဲ့လူမျိုးအပင်လေ ကိုရပဝင်ချင်းကိုရဲ့မိသားစုကိုရိုက်ခတ်မှုတွေအရင်ပြင်းထန်လာတဲ့အခါမှာဒီလောကကြီးမှာတတ်ရှင်းရတာဘာမှအဓိပ္ပာယ်မရှိတော့ပါလားเนาะသေရင်ပိုမကောင်းဘူးလားเนาะကောင်းကင်ကိုရောက်ချင်လွန်းလို့တ ्वा ချင်လွန်းလို့လည်းဖြစ်နေတယ်လို့တချို့တွေကစိတ်ပြက်အာရုံကြရတယ်เนาะဘာမှဟိုယုံကြည်ခြင်းရာမှာလည်းအာမထုံချင်တော့ပဲနဲ့အားစိတ်ထုတ်မှုတွေအလုံးကိုしょချပြီးတော့ဖြစ်တယ်လို့เนาะအသက်ရှင်လိုက်တော့မဲဆိုရက်သူမြောက်များစွာရှိလာပြီဆိုတာကိုကျမတို့တွေ့ရပါတယ် လူမှန်းနဲ့လူမှန်းနဲ့ဆိုရင်တော့လူသားတိုင်းကခက်ခဲတဲ့ကာလတခုကိုရောက်လာတဲ့ချိန်မှာတော့စိတ်အာရော့တတ်တာကပုံမှန်ပဲဖြစ်တယ်เนาะဒါကြောင့်ကျမတို့အထူးသတိထားဖို့ရန်အတွက်အရင်ရေးကြည့်ပါရစေအတော်ခက်တော့ကြောင်းတဲ့เนาะသူတို့ကစိတ်အာရော့ကြတယ်တင်းဒီငါတို့ကိုဤတော်နိုင်သိစေခြင်းငါအေဂုတ် 2B မအဘဲကြောင့်ဆောင်းခဲ့တနည်းတဲ့เนาะကျမတို့စိတ်အာရော့ပြီဆိုရင်လေမျက်နှာတွေပြောင်းလဲတယ်ခံစားတာတွေပြောင်းလဲတယ်เนาะတကယ်တော့ဘုရားကသူတို့ကို သူတို့ဟာသူတို့ဘာလို့မှမလွတ်မြောက်နိုင်တော့မဲ့ကြုံခံရနေရကနေခေါ်ထုတ်ခဲ့တာဘယ်လို့ဒီဝမ်းသေးကြကောင်းလဲဆိုတော့သူတို့သားသမီးမွေးရင်လေအဲ့သားသမီးကမွေးကလေးကကြုံနော်ပူပူမို့မို့ပြောဆိုမမွေးခင်ကလေးကကြုံဆိုတော့သူတို့ဟာလွတ်လန်းလုံးဝမရှိဘူးတစ်ချိန်လုံးသူတို့ကကြုံခံရမယ်တစ်ချိန်လုံးသူများရဲ့နှိမ့်ဆက်ခြင်းကိုခံရမယ်အဖို့အခ်နော်ဘာမှလုတ်အားကမရဘဲနဲ့တစ်ချိန်လုံးသူတို့ဘာအတွက်ပဲအသက်ရှင်ရတဲ့ဘဝကနေပြီးတော့ဖျားကလွတ်မြောက်စေတယ် ကိုယ်တော့ကလွမြောက်စေတဲ့အခါမှာဗာပြောလဲမင်းတို့ကိုတဲ့ငါနိုးနဲ့ပြားရည်စီးတော့ဂတိတော်ပြီကိုခေါ်ထုတ်မယ်ဆိုပြီးတော့ဖခင်ကသတို့ကိုဂတိထားထားတာဖြစ်တယ်။ဒါပေမဲ့ဒီအချိန်မှာတို့စိတ်ပြအားရတဲ့အခါမှာအခက်ခဲနဲ့ကြုံတွေ့ရတဲ့အခါမှာတို့ဗာပြောလဲငါတို့ကိုတဲ့ဣတော်နိုင်သိစေခြင်းကအေဂိုတူဘီကနေဘာကြောက်ဆောင်ခဲ့တယ်လဲတဲ့နော်ဒီနေ့တင် ဖះနောက်ကိုလိုက်တဲ့အရာဖះအတွက်အသက်ရှင်တဲ့အရာယုံကြည်ခြင်းနဲ့မမမမယက်တီမှုတွေဟာအဘိเทพေမရှိတော့ဘူးအချိနှိတသက်ဖြစ်တယ်ဆိုပြီးတော့သင်စိတ်ထဲမှာခံစားလာပြီးဆိုတော့အဲ့ဒါကပြောင်းလဲပြီးတော့စင်ချင်ဖို့ရလိုအပ်တယ်။သူတို့ကမသိလို့မရဘူးတကယ်တော့ဖះကသူတို့ကိုလုံးဝလမ်းမရှိတဲ့နေရာကနေခေါ်ထုတ်ခဲ့ပြီးတော့အကောင်းဆုံးသောပြည်ကိုပို့ဆောင်ဖို့သူတို့ရဲ့လမ်းဆုံးဟာတော်ထဲမှာတည်ဖို့မဟုတ်ဘူး jadi جماعه ရဲ world, ့လမ်းဆုံးဟာဤပြည့်စည်ခြင်းတဲ့မှာဤမှောင်မိုက်တဲ့မှာမဟုတ်ဘူးအာလူးယားဤတေလာလူမျိုးတွေကသူတို့ရဲ့ခံစားချက်သူတို့ရဲ့အခြေအနေကိုသူတို့ရှေ့တန်းတင်လာတဲ့အခါမှာသူတို့ရဲ့လောလောဆယ်ခက်ခဲတဲ့အရာအတွားခက်တဲ့အရာကြောင့်စိတ်သက်သာတဲ့အရာကိုဦးစားပေးလိုက်တဲ့အခါမှာငါတို့ကဒီတော်ထဲမှာတည်ဖို့ခေါ်ထုတ်ခြင်းကိုခံရတော်သူများဖြစ်တယ်လို့သူတို့ကနားလဲတယ်ဝင့်ခံလာတယ်ဒီနေ့ جماعه တို့ယုံကြည်သူများဟာ ကာရကာလကိုရှေ့ရှုတော်သူများဖြစ်တယ်။ဂတိတော်ပီကိုရှေ့ရှုပြီးသွားတော်သူများဖြစ်တယ်။စာတန်ကကျမတို့ကဒီလောကမှာအင်မတန်ဆင်းရဲတယ်။ဟာ let's show light တော့နော်။ငါတို့ကဒီမှာပဲပျက်စီးမဲ့သူတွေပဲဆိုပြီးတော့စာတန်ကအမျိုးမျိုးသွေးဆောင်အောင်သွေးဆောင်လိမ့်မယ်။ဒီနေ့ကျမတို့ဤသေးလာလူမျိုးများကဲလို့မဟုတ်ပဲね။ကျမတို့ရဲ့အစုံနော်။ဖခင်ရဲ့ခေါ်ခြင်းဂတိတော်ပီကိုမျော်လင့်တတ်တော်သက်တာဖြစ်ဖို့အရန်အရေးကြီးပါတယ်။ဆိုတော့ဘာဆက်ပြောသေးလဲဆိုတော့နော်။မုံမရှိရေလည်းမရှိ ဤပေါပ <c oughs> pues ြက <simplify noise> ်တော်စားစရာကိုလေငါတို့ဒီအလွန်ရုံရှာဤဟုဘုရားသခင်နှင့်မောရှေကိုစန့်ကျင်ဘက်ပြု၍ပြောဆိုကြဤเนาะမုတ်လည်းမရှိဘူးရေလည်းမရှိဘူးတကယ်တော့ဟုတ်လားဆိုတော့မဟုတ်ဘူးเนาะတို့စားစရာမရှိလို့ဆူတောင်းတဲ့ခါမှာဘုရားကတို့ကိုစားစရာကိုပေးတယ်အသားစားခြင်းတဲ့ခါမှာလည်းအသားကိုပေးတယ်ရေမရှိတဲ့ခါမှာလဲကြောက်ထဲကရေကိုထွက်စေတဲ့ဘုရားဖြစ်တယ်ခါတော့ရေကိုတောက်ရတဲ့ခါမှာလဲမာရအယက်မှာတို့ကိုခြုံတော့ရေကိုပေးတော့ဘုရားဖြစ်တယ် အဲ့မဲ ö, ame, ia, oga, sa ari, temple, ့သ um nah so ူတို့ကဘာကိုညီးတွားတယ်လဲဆိုတော့မဟုတ်လည်းမရှိဘူးတဲ့ရေလည်းမရှိဘူးတဲ့ကိုတို့ပေးတဲ့စားစီရာကလည်းပေါပြက်တော့စားစီရာဖြစ်တော့ကြောက်ငါတို့အလွန်ယွံရှာတယ်နော်ယနေ့ဣသေလလူမျိုးတန်းပေါင်းများစွာနော်တောထဲမှာခ யி သွားတာစဉ်းစားကြည့်ဖခင်ကသာသူတို့ကိုမာနမဟုတ်တည့်ရက်မပီးဘူးဆိုရင်နှစ်ရက်မပီးဘူးဆိုရင်သူတို့ကအသက်ဆက်ဖို့အင်မတန်ခက်ခဲမှာဖြစ်တယ်ဒါပေမဲ့ဖခင်ကနေတိုင်းသူတို့ကိုဂျေဇူးပြုတယ်နေတိုင်းသူတို့ကို တေးရမမပြက်ပဲနဲ့သူတို့အပေါ်မှာနော်စားပိုးရအတွက်လုံလောက်သောအစားအစာကိုပြင်ဆင်ပေးတယ်။မာနာမို့ကိုသူတို့နဲ့တဲ့တိုင်းမှာကောက်ရတော့အခွင့်ရှိတယ်။ဥပုံနဲ့အတွက်ပင်လင်းနော်ဥပုံနဲ့မတိုင်ခင်နေ့မှာကြိုတင်ပြီးတော့ကောက်ရတော့အခွင့်ဖရားကသူတို့ကိုပေးထားတယ်။ဒါပေမဲ့စိတ်ပြက်လာတဲ့ခါမှာနော်အာရော့လာတဲ့ခါမှာအခက်ခဲကြောက်မမမမမရက်တီနိုင်တော့တဲ့အချိန်မှာထွက်လာတဲ့စကားကဘာလဲဆိုရင်ယုံရှာစရာကောင်းတယ်နော်။ယနေ့တမကူတန်ဆင်ချင်းဇာတ်လမ်းသွင်းမိပါတယ်။ လောကမှာအခက်ခဲတွေအများကြီးကျမတို့ကြုံရပါလေနော်ဒီနေ့ဟိုဝင်ခံရရမယ်ဆိုရင်ကျမတို့တသက်မှာဒီလောက်ခက်ခဲတဲ့အရာတွေဒီလောက်အနှိဋ္ဌာယုံတွေကိုမြင်ရမယ်ကြုံတွေ့ရမယ်လို့တခါမှမစင်စားဘူးပါဘူးသတင်းတွေထဲမှာကျမတို့တွေ့ရတဲ့အရာတွေကကိုယ့်ရဲ့ပတ်ဝန်းကျင်ကိုယောက်လာတဲ့အမျိုးမျိုးမစက်နဲ့ပြောလို့မရတဲ့အင်မတန်မှဆိုးရုပ်တဲ့အနှိဋ္ဌာယုံမြင်ကွင်းတွေနဲ့ပပလက်တွေမှာကျမတို့တွားလာရတဲ့အခါမှာတခါတလေစိတ်ပျက်တဲ့အားရော့တယ်နော်ဒါပေမဲ့အဲ့ဒီစိတ်ပျက်အားရော့ခြင်းကို ကျ अच्छे جما တို့ကကျွန်တော်ရဲ့မျော်လင့်ခြင်းပြည့်တဲ့ဖယားခင်ထံမှာပြန်ပြီးတော့အတ္တဒါကိုဆက်ကအနံပြီးအားမယူဘူးဆိုရင်နော်ကိုတော့ပေးတဲ့ကောင်းကြီးတွေကိုကျွန်မတို့ကအရှုံချတတ်တယ်နော်ဂျေစုမတင်တဲ့အပြင်သူတို့ကတကယ်ဆိုဟာကိုတော့တော်သေးမှာကျွန်တော်တို့ကဆက်ရပြောရဖို့လည်းမဟုတ်နော်အကောက်တွေရိတ်သိမ်းပြီးတော့နော်မုတ်တွေလှဆားဖို့လည်းမဟုတ်ဘူးဆိုတော့ ကိုတော့ခေါ်ဆောင်တဲ့လမ်းမှာကိုရောကဝါဆွာကြီးတယ်ဂျေစုတင်တယ်အာတောကြီးထဲမှာဖြစ်ပေမဲ့ကျွန်တော်တို့အများနဲ့စားเสียရရှိတယ်တောက်ဖို့ရေးဒီလောက်လူအများကြီးတော့ဂါလန်ပေါင်းများစွာကိုရောအများနဲ့ပြင်ဆင်ပေးတယ်ဂျေစုတင်တယ်လို့ပြောရမယ့်အစားသူတို့ကညီးတွားပြီးတော့မာနာမဟုတ်ဟာယွန်းเสียကောင်းတယ်လို့သူတို့ကဝန်ခံတဲ့အဆင့်ထိရောက်သွားတယ်ဒီနေ့ကျွန်တော်တို့အသက်တာမှာဝမ်းနေမဲ့ဆိုဝမ်းနေစေအများကြီးရှိတယ်ဆုံရှုံနာတွေကိုရေတွက်မဲ့ဆိုရေတွက်စေအများကြီးရှိတယ်သို့တော်လေဒီကြားထဲမှာကိုရောပြုတ်တော့ ကောင်းကြီးတွေကိုရေတွက်တက်ဖို့လဲအရန်ရေကြီးပါတယ် န um um ေရတ no. so ဲ့ရကိုမြင်ရတဲ့ခါမှာကိုရောယေຊုတင်တယ်တည့်ရမိုးလင်းလာပြီကိုရောဘုရားရဲ့လက်ရတော်ကိုမြင်တွေ့ရဖို့ကိုရောကောင်းကြီးတွေကိုခန့်စားရဖို့တည့်ရအသက်ရှင်ရတယ်လို့ပြောမယ့်အစားဟာဒီနေ့ဘာတွေဖြစ်လာဦးမလဲမသိဘူး။ဘာတည်တင်းနေကြရမလဲမသိဘူး။ဘာတွေစိတ်ပြက်စရာတွေကြုံရဦးမလဲမသိဘူး။စိတ်ပြက်လိုက်တာနော်။ဆိုးဝါးလိုက်တာဆိုပြီးတစ်ချိန်လုံးညီးတွားနေဆိုရင်ကျွန်တော်တို့ဟာဣသေလလူမျိုးများကဲ့သို့ပဲအမတ်မထင်သတိမထားမိတဲ့အချိန်မှာဖြစ်သွားဖို့ရန်အတွက်အရန်လွယ်ကူပါတယ်နော်။ သူတို့ကအလွန်ယုံရှာရှာကောင်းတယ်ပေါက်ပြတ်တော်စားရှာဖြစ်တယ်လို့သူတို့ကမောရှေနဲ့ပရောဖက်ခင်ကိုစန့်ကျင်ဘက်ပြုပြီးတော့ပြောဆိုတယ်เนาะယတဲ့ကျွန်မတို့ယေရှုကိုမမေ့လျော့တော်သူများဖြစ်ဖို့ဘုရားကောင်းကြီးပေးပါစေเนาะဒီနေ့ယတဲ့ဟာဆိုးလိုက်တာကွာเนาะမျောလင်းချက်ဘာမှမရှိတော့ဘူးကွာเนาะ ညာစီအရကိုမရှိတော့ဘူးလို့ပြောမှန်စာဩတရက်ဖယားကအသက်ရှင်ခွင့်ရတယ်။သူရဲ့ဂျေစုတော်ထဲမှာငါတို့ဟာမျော်လင့်စရာအခွင့်ရှိသေးတယ်လို့ဂျေစုကိုရေတွက်ပြီးကိုတော့လက်တော်ကိုမျော်လင့်တတ်တော်သူများဖြစ်ဖို့အရန်ရေးကြည့်ပါရယ်။အဲ့ဒီလိုမျိုးသူတို့ညီးတွားတဲ့အခါမှာနော်ဖယားကိုပုံကန်တဲ့အခါမှာယတဲ့င်းကျမသတိထားမိတဲ့အရာတခုကနော်ဣသေးလလူမျိုးတွေပေါ့မှာဖယားလုံးဝမကြိုက်တဲ့အရာတခုက တနည်းအားဖြင့်ထင်ရှားတာပေါ့နော်ဣသေလလူမျိုးတွေအတွဲ့ပဲသီးတန့်တော့မဟုတ်ပဲနဲ့ဖယားမနစ်သက်တဲ့အရာကဣသေလလူမျိုးတွေအသက်တာအားဖြင့်အထင်ရှားဆုံးကပါလေဆိုညီးတွားခြင်းမြည်တမ်းခြင်းကိုဘုရားလုံးဝမကြိုက်ဘူး။တနည်းအားဖြင့်ညီးတွားတဲ့မြည်တမ်းတယ်ဆိုတာကဂျေစုတော်ကိုမေ့လျော့ခြင်းဖြစ်တယ်။နော်ဂျေစုတော်ကိုတတိမရခြင်းဖြစ်တယ်။အဲ့လိုမျိုးမေ့လျော့လိုက်တဲ့အခါမှာဒီဂျေစုကိုပြုတ်တော်မူသောဘုရားကိုကျွန်တော်တို့စော်ကားရရောက်တယ်။နော်ဒါကြောင့်ယနေ့အသက်ရှင်ခွင့်ရရင်ဂျေစုတော်ချီးမွမ်းပါနော်။ အခုတတော်မှကျွန်မဆံငယ်လေးရဲ့တခြင်းကိုအယံ့အတိရရနော်ရှူရှိုက်ရတဲ့လေနော်တောက်တုံးရတဲ့အရင်နေထိုင်ခွင့်ရတဲ့ဒီကဘာကြီးမှရသည်မကောင်းကြီးအားလုံးကတကယ်ပဲဖခင်ရဲ့ယေရှုတော်တသက်ကြောင်ဖြစ်တယ်နော်လေရှိရတဲ့သားနဲ့မရှူနိုင်တဲ့လူတွေရေရှိရတဲ့သားနဲ့မတောက်နိုင်တော့တဲ့လူတွေများစွာရှိလာတဲ့အခါမှာကျွန်တော်တို့ရတဲ့ကောင်းကြီးကိုခပ်ပေါပေါလေးမတွေးဖို့နော်နောက်ဆုံးမှဖခင်ကိုစော်ကားပြီးတော့တည့်တင်ပြီးတော့ညှိတွားသောသူများမဖြစ်ဖို့ကျွန်မကိုယ့်ကိုယ်ကိုနေတိုင်းသတိပေးပါတယ် 哎，你看嘛，你多少钱？记住，如果没了钱，别个三千钱、八千钱也，也那个没人办了事。拖个茶叶片的，一得了苗头的，眉毛一描过，色了倒没有。如啊，苗头的啊，改看下的片，地价一，罗咩事的嘛，你样子呀。地价比，地要比掉，地要比掉，喏。这 o 怎么都跑进去嘛？偏的路白不喏？眉毛里个如果改比到地价嘞，你多少钱啊？片，别个买，也了搞么？托不住了，怎么都拿来不露嘞？ โซโลราကအဲဆက်ပြက်ဆရာမကောင်းဘူးလားကောင်းပါတယ်เนาะအခြေအနေတွေကမစိုးဝဘူးလားစိုးဝပါတယ်ဒါပေမဲ့အဲ့ဒီစိုးဝတဲ့အခြေအနေစိတ်ညစ်ရကောင်းတဲ့အခြေအနေကိုထပ်မှန်ညီးတွားနေတော့ရောဘာအကျိုးရှိလဲเนาะဘာအကျိုးမှမဖြစ်ထွန်းစေနိုင်ဘူးဆိုတော့ကျမတို့နားလေသဘောပေါက်လေထိုအခြေအနေရဲ့အထက်မှာတတ်နိုင်တော်မှုသောဖရာရဲ့စိတ်နှလုံးတော်ကိုတွေ့နိုင်မယ်ကောင်းကြီးရေတွတ်တော်သက်တာချီးမွမ်းတော်သက်တာဂျေစုတော်ကိုနားလေတော်သက်တာဖြစ်ဖို့အရေးကြီးကြီးတဲ့ ဒီ냐မချမစဉ်းစားမိလားတကူပါမိໝွေတွေကနော်ဘဲကနေလာတယ်လေနော်ကောင်းကင်ကနေပြုတ်ကျလာတာလားဒါပေါ်လို့ရှိ့မြေကြီးကနေဟာတခါတဲ့ဖះကနော်ဆီလွတ်လိုက်ပြီးတော့ထွက်လာတယ်လားနော်ကျန်းစားတယ်မှာတော့အဲ့လိုမရသေးပါ့မယ်ချမတွဲကြီးတဲ့ခါမှာသူတို့သွာရတဲ့ခကြီးကတော့လမ်းဖြစ်တဲ့ခါမှာနော်တော့တဲ့ဖြစ်တဲ့ခါမှာအဲ့ဒီໝွေတွေကတော့ရှိပြီးသားပဲဖြစ်မှာပဲ ဒါပေဖခါကသတို့ကို क्वे ကာခဲလို့သားလေသူတို့ကထိုးမွေးတွေကိုကြောက်เสียမလို့ပဲနဲ့စိုးရင်เสียမလို့ပဲနဲ့အဲ့ဒီနေရာထိသူတို့ကခီးဆက်ခဲ့ပြီးပြည်တိကျမတို့အသက်တာမှာလဲဂျေဆူတော်ကိုမေလျောတဲ့အခါမှာမရေတွက်တော့တဲ့အခါမှာဖခါရဲ့တည်တိုင်းတော်ထဲမှာမရှိတော့တဲ့အခါမှာကျမတို့ကဖခါရဲ့အကွယ်ကာဖခါရဲ့အဝင်းဝိုင်းထဲကနေထွက်သွားတာဖြစ်တဲ့အတွက် ပြရကတော့ဟာတခါတည်းကျွန်မတို့ကိုနော်အာဒုတ်တချောင်းနဲ့စောင့်ပြီးတော့နည်းနည်းလေးမားတာနဲ့တခါတည်းတေတော့ရိုက်တဲ့ဖရရောမဟုတ်ပေမယ့်စကားနားမထောင်ချင်းဂျေစုမတင်ချင်းနော်မျက်မှောက်တော်တဲကနေထွက်သွားချင်းဟာကျွန်မတို့အတွက်မလုံခြုံမှုကိုဖြစ်စေတယ်။နောက်ဆုံးသူတို့ကလည်းမိမွေတွေကသူတို့ကိုကိုက်ပြီးတော့တေကုန်ကြပြီနော်တေလိမ့်မယ်မဟုတ်ဘူးတချို့တွေစပြီးတေနေကြပြီ။ဆိုတော့မမြင်ရတော့ဖရရဲ့꽯ကာချင်းအတွက်ကျွန်မတို့အမြဲတမ်းဂျေစုကိုချီးမွမ်းဖို့လိုအပ်ပါတယ်။သူတို့အနေနဲ့ တို့ခရောက်မှနော်ဖះကဖះရဲ့ကွဲကားတယ်မှမရှိတော့တဲ့ချိန်မှာကြုံရတဲ့မီးမွေတွေကို kait ပြီးတော့သူတို့ကိုတေမှပဲသူတို့ကနော်မီးတွေမွေတွေရှိတယ်ဆိုတာကိုသူတို့ကနားလည်ရတယ်။အဲ့ဒီမတိုင်ခင်မှာလည်းကဖះကသူတို့ကိုကွဲကာခဲ့တယ်တောထဲမှာဘာမှအန်ရမရှိပဲနဲ့နော်ခြေတော့တောင်မှမပုံးမရောက်ပဲနဲ့စီးတဲ့ဖနက်တောင်မှမပြတ်စီပဲနဲ့ဖះကသူတို့ကိုပို့ဆောင်တယ်ဆိုတာကိုသူတို့မေ့လျော့ခဲ့တယ်နော်ယနေ့မှလည်းကျွန်တော်တို့သက်တာထဲမှာဆုံရှုံစရာတွေအများကြီးရှိတယ်နော် ကျမတို့ရှောက်နေတဲ့လန်ခီးမှာအန်ဒီရီအများကြီးရှိတယ်။သို့တော်လေကျမတို့ကကိုးတိုင်တောင်မတိလိုက်ရဘဲနဲ့ဖခင်က껫ကာနေတော့အရာတွေကိုမျက်껫ပြုတ်ပြီးတော့ခြေဆူးကိုမိလျော်တော်သුမြဖြစ်မိတတ်ပါတယ်။သတိပြုနိုင်ဖို့ဘုရားကောင်းကြီးပေးပါစေ။အဲ့ဒီခါမှာတေကုံကြတဲ့ခါမှာတဲ့လူများတို့ဒီမောရှေထံတို့လာ၍ကျွန်ုပ်တို့ဒီတဲ့သာရဖျားနဲ့ကိုရော့ကိုစန့်ကျင်လျက်ပြောဆို၍ပြင်းမာပါပြီ။သာရဖျားဒီမွေများကိုအကျွန်ုပ်တို့လက်မှ shadow หมูမိအကြောင်းဆူတောင်းပါဟုလျှောက်လေမောရှေတီလူများအဖို့ဆူတောင်းလေဤဒီနေရာမှာကျမားတို့သတိထားရစရာတစ်ခုကကျွန်ုပ်တို့ပြတ်မားပါဘီတဲ့เนาะယနေ့ကျမားတို့အပြစ်တရားကနေလွတ်မြောက်ဖို့เนาะဆုံးရှုံးခြင်းတွေကနေလွတ်မြောက်ဖို့ကျမားတို့အသက်တာဖျားရဲ့အကွဲကမရှိတော့ဘဲနဲ့เนาะအမျိုးမျိုးသောစာဒန်တဲ့လောကရဲ့ရိုက်ခတ်မှုတွေဈားတဲ့မှာရောက်သွားတဲ့အချိန်တိုင်းမှာကျမားတို့ပြန်လည်ပြီးတော့လွတ်မြောက်နိုင်ဖို့ရန်အတွက်ဤလမ်းငါတစ်ခုပဲရှိတယ်အဲ့ဒါကအပြစ်ကိုနားလည်ပြီးဝင်ချခြင်းဖြစ်တယ် ဒီဒုကကြိတ်လိုက်တဲ့ခါမှာဟာငါတို့တော့မဟုတ်တော့ဘူးဒီမိမွေတွေကငါတို့ကိုကိုက်နေပြီဟာငါဒီမှာအနားမှာရှိတဲ့လူလဲတေသွားပြီဒါကြောင့်ငါတို့ကဖရားကိုလည်းပြတ်マーတယ်မောရှိကိုလည်းပြတ်マーတယ်ဆိုပြီးတော့ချက်ချင်းတို့ဘာလုပ်လဲပြတ်マーပါပြီလို့ဝင်ခံတယ်เนาะဒါကြောင့်ယနေ့သာဝရအတက်ကိုရဖို့လေကိုယ့်ရဲ့အပြစ်ကိုနားလဲပြီးဝင်ခံဖို့လိုအပ်တယ်လို့ဖရားနဲ့ကျမတို့ပြန်လဲပေါင်းစည်းနိုင်ဖို့យ៉ាងအတွက်ဖရားနဲ့ကင်းကွာသွားတဲ့အချိန်တိုင်းမှာဖရားရဲ့အဝင်းဝိုင်းတဲကနေကျမတို့ ဖះကိုပြစ်မားပြီးတော့နော်ထားခဲ့ပြီးထွက်သွားမိတဲ့အချိန်တိုင်းမှာပြန်လာဖို့ရအတွက်ဖះနဲ့ပြန်လည်းပူးပေါင်းနိုင်ဖို့ရအတွက်နော်အထက်ကဝေးလက်ရှိတော့လေယခုငါတို့ကဖះနဲ့หนีတယ်လို့ပြောနိုင် гүй ရဖို့ရအတွက်ကအဖြစ်ကိုနာလည်းပြီးဝင်ချချင်းကအမြဲတည်းအေးကြီးတာဖြစ်တယ်နော် ကကကဲတင်ချင်းစရရမဲ့နေအတွက်ပဲလိုတာမို့ပဲညခရိယန်သက်တာမှာနေတိုင်းကျွန်တော်သက်တာမှာပြစ်မှားတော့အရာများကိုနားလည်ပြီးကိုရောသမိကကိုရောကျေးဇူးတော်တွေကိုမေလျော်မိတယ်ကိုရောသမိကအပြစ်များတော်သူဖြစ်တယ်ကိုရောသမိကကိုရောကိုစန့်ကျင်မိတော့ပုံခံမိတော်သူဖြစ်တယ်เนาะကိုရောကျေးဇူးတော်ကိုရေတွက်ရမဲ့စွာကိုရောရှေ့မှာအများနဲ့ညီတော်တော်သူဖြစ်တယ်အပြစ်ကိုခွင့်လွှတ်ပါလို့ဆုတောင်းတတယ်ဆိုရင်လေဘုရားကဘယ်နဲ့နစ်ဆောင်မဲဘယ်နဲ့လာဆောင်မဲเนาะဘာမှမပြောဘဲနဲ့ချက်ချင်းပဲ မောရှိကလည်းဆုတောင်းပေးတဲ့ခါမှာတဲ့နော်မောရှိဒီလူများတော့ဘို့ဆုတောင်းလို့ရီဆုတောင်းတဲ့ခါမှာမပါလို့လေသဟာရဘုရားကမိအွေယုတ်ကိုလှုပ်၍တိုင်ပေါ်မှာမြောက်ထားလို့အကိုက်ခံရတော့သူတိုင်းကြိရှုလေအသက်ချမ်းသာရလိမ့်မည်မောရှိအားမိန်တော်မူသည့်အတိုင်းနဲ့နော်ချက်ချင်းပဲသူတို့ရဲ့ပြဿနာအတွက်အဖြေနော်သူတို့လူများရမယ့်လမ်းကိုကိုတော်ကပြင်ဆင်ပေးတယ်ယနေ့နောင်တရချင်းဟာဘုရားခင်တို့အစ်မတန်းမှနှက်သက်တော်အရာဖြစ်တယ်ဘာလို့လဲကျွန်မတို့ကနေ့တိုင်းပြတ်မာတော်သူများဖြစ်တယ် ကျမတို့ကိုနိုင်ကအပြစ်သားပြင်းတဲ့မွေးဖွာလာတယ်เนาะအမိဝမ်းထဲမှာရှိနေပေကျွန်တော်တို့ကအပြစ်သားများဖြစ်ကြတယ်မွေးလာတဲ့အခါမှလဲအပြစ်တွေနေတိုင်းလုတယ်เนาะတိတိကျွန်တော်တို့အမှုရောဆောင်းမလို့အပြစ်မလုဘူးလားနေတိုင်းလုံပြီးတဲ့အပြစ်တွေကိုစရင်နဲ့ခြာရေးမယ်ဆိုရင်နော်ဗလာစားဟုတ်တော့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 မဟုတ်စိတ်အပြင်းပြစ်မာတဲ့နှုတ်အပြင်းပြစ်မာတဲ့เนาะအတွေးခေါ်အပြင်းပြစ်မာတဲ့လုဆောင်မှုအပြင်းပြစ်မာတဲ့เนาะမပြစ်မာတယ်လို့လို့နဲ့ပြစ်မာတယ်အပြစ်မလုတလို့လို့နဲ့ အပြစ်မဟုတ <no ်တဲ့အရာလို့လူတွေသတ်မှတ်တဲ့အရာများပင်ဘုရားရှိခမအပြစ်ဖြစ်နေတဲ့ဂျွားရုရဲ့အသက်တာမှာနေ့တိုင်းဘုရားရှိခမဝင့်ခန့်ခြင်းကအရင်အရေးကြီးပါတယ်။ဆိုတော့သူတို့ရဲ့လွမြောက်เสียရလမ်းကိုကိုတော်ကမဆိုင်မတွအပြင်းစင်ပေးတယ်။ဒါနဲ့မောရှိသည်ခြေဝါမွေကိုလှုပ်၍တိုင်ပေါ်မှာမြောက်ထားပြီးလင်မွေကိုက်တော်သူမိဒီကခြေဝါမွေကိုကြည့်ရှုသောအခါအသက်ချမ်းသာရကြ၏။ဟာလေလုယာဘုရားကတကယ်ပဲချက်เสียကောင်းတော်ဘုရားဖြစ်တယ်နော်။ တေးကွာဒီလူတွေအကုန်လုံးเนาะညီးတွားတော့အတူတူညီးတွားကြတာကျေစုတော့ကိုမေ့လွတ်ကြတာအကုန်တေးပါစေလို့မပြောမဲနဲ့ဖရဲရဲစကားကိုနားထောင်ပြီးတော့မွေရုပ်ကိုလှုပ်ထားတယ်ဒါကိုကြည့်ရင်အသက်ချမ်းသာရမယ်ပြောတဲ့ဖရဲရဲစကားကိုယုံကြည်လက်ခံပြီးချက်ချင်းလိုက်လှုပ်တဲ့သူတွေကလွတ်မြောက်ဖို့ရအောင်ဖြစ်လာခဲ့တယ်ဖရဲကသူတို့အတွက်ထွက်မြောက်ရာလမ်းကိုပြင်ဆင်ပြီးတော့ဖရဲဖြစ်ပါတယ်ဒါကြောင့်ဒီစံပိုက်ကလေးရာเนาะနှစ်ပိုက်ကလေးပဲဖြစ်ပေမဲ့အင်မတန်တော်တောင်းပေမဲ့တနည်းအားဖြင့်ဓမ္မတ္တိမှာ ကိုယ်တော့ပြုမဲ့ကျေးဇူးတော့ကဲတင်ချင်းအမှုကိုနော်ပရောဖက်ပြုထားတော့အရာတနည်းအားဖြင့်ပုံရိပ်ထင်ဟပ်စေတော့အရာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ကဲတင်ချင်းမှာကဲတင်ချင်းတိုင်းမှာနော်ဝိညာဉ်ကဲတင်ချင်းနော်ခန္ဓာကဲတင်ချင်းအလုံးစုံတော့ကဲတင်ချင်းမှာလိုအပ်တာကဘုရားစကားနားထောင်ခြင်းဖြစ်တယ်သူတို့အစီအမံဘုရားစကားရောက်လာပြီဟုတ်ပြီမောရှေချေးဝါမွေရုတ်ကိုလုတိုင်ပေါ်မှာချိန်ထားကြိုက်ခံရတဲ့လူတိုင်းကအဲ့ဒီမွေရုတ်ကိုကြည့်ရယ်အသက်လွတ်မယ်လို့ပြောတယ် နာတော်လားနမထောင်ဘူးလားဆိုတာကအဲ့ဒီဣတိလလူမျိုးတအူးချင်းကဆုံးဖြတ်ရတာဖြစ်တယ်เนาะယနေ့မှလည်းကျမတို့အသက်တာမှာเนาะကိုတိုင်ဆုံးဖြတ်ရမယ့်အရာတွေရှိတယ်လို့ကိုတိုင်လွတ်မြောက်ဖို့ရအတွက်တင်းတို့တအူးချင်းเนาะကျမတို့တအူးချင်းကဆုံးဖြတ်ရတာရွေးချယ်ရတာဖြစ်တယ်ဘာကိုရွေးချယ်ရမလဲဖရာဇာကကိုနာတော်မလားနမထောင်ဘူးလားเนาะဖရာပြောတဲ့လမ်းမှာလိုက်လျှောက်မလားမလိုက်လျှောက်ဘူးလားဆိုတာကျမတို့ရွေးချယ်ရတာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့အဖြစ်တရားရဲ့အစမှာလေနမထောင်ခြင်းနဲ့ပဲစခဲ့တယ်เนาะ မသာနဲ့ဆိုတဲ့အပင်ရဲ့အသီးကိုစားတော့ကြောင်းเนาะကျမတို့ကလေးတွေဆက်တက်ကူတွေပါတော့တည်နေပန်သီးစားလို့အပြစ်ဖြစ်တယ်เนาะပန်သီးစားလို့အပြစ်ဖြစ်တာတော့မဟုတ်ဘူးအရေးကြီးဆုံးကဖျားစကားနားမထောင်လို့เนาะမသာနဲ့ဆိုတဲ့အပင်ရဲ့အသီးကိုစားလိုက်တဲ့ခဏမှာအာရံနဲ့အေဝါအပါဝင်လူမျိုးစင်ဆက်အလုံးကအပြစ်သားဖြစ်ရတယ်ဒါကြောင့်ကျမတို့အပြစ်သားဘဝကနေဖျားသားဖြစ်ဖို့တနည်းအားဖြင့် အပြည့်ဆိုတဲ့အဝင်းဝိုင်းတဲ့ကလေ၊ချိန်ချင်းဆိုတဲ့အဝင်းဝိုင်းတဲ့ကလေ၊အမင်္ဂလာဆိုတဲ့အဝင်းဝိုင်းတဲ့ကလေ၊မင်္ဂလာတရားတို့ချိန်ချင်းကနေလွမြောက်ပြီးထာဝရအတက်ကိုရနိုင်ဖို့ရအတွက်ကဘုရားစကားနာထောင်ခြင်းပဲအရေးကြီးတာဖြစ်တယ်။ကျမတို့စဉ်းစားကြည့်ပဲဆိုရင်မွေးကိုက်ခါရတဲ့လူတွေအများကြီးပဲ။တောက်ပြီးတောက်လဲထေတွေကြပြီးအဲ့ဒီအချိန်မှာမွေရုပ်ကိုជីဖို့ရအတွက်ဆုံးပြတ်တော်သူတစ်ယောက်ကလွမြောက်သွားတယ် ไอ้โลเว่ตูหน้ามาชิโลเนาะอ้าต้าจีนทิ่่เส็ดนี่โลอ้าอมโยดอโลไอ้ดอกก็อลูโลอัตลึดตั้วไรซัวไม่ชิบุกูไดพะย่ากะจี้โลเปียวเรอไอหาวจี้ย่ะเนาะพะย่ากะไข่นโลม้อชีกะลุ่ท้าปีบิเอรี่มวยโยกโกยุติชิชิไม่ชิชิสานาชิชิไม่ชิชิเนาะยงยงไม่ยงยงなおซงแกบาแบผิดๆดอะเป้ว่าโดไม่ยงจีบุเนาะแกซ้านจี้แบกวาโซบิจี้เยเลลุ่เหมี่ยวมาแบบาลุ่เลซัวโกรอเปียวดากะจี้ต้อตู่ไดลุ่เหมี่ยวแมโลเปียวดาโอเนาะ ဆိ so the ုတော Finally, Usually, life, ့ဒီနေ့ကျွန်မတို့ရဲ့အသက်တာထဲမှာဖျားစကားနားထောင်ပြီးတော့ကိုတော်ပြောသောလွတ်မြောက်ရာလမ်းကိုရောက်နိုင်ဖို့ရအတွက်အမြဲတမ်းဖခင်ကကျွန်တော်တို့ပေါ်မှာကောင်းမြတ်သောပြားဖြစ်ပါတယ်။ယောဟန်ခੰကြီး၃:၄၅မှာမောရှေဒီတဲ့တော၌မျေကိုမြောက်ထားတဲ့ကဲသူလူသားဒီမြောက်ထားခြင်းကိုခံရမိအကြောင်းမူကားတဲ့ထိုသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရသက်ကိုရာမိအကြောင်းဒီဒီစကားကယေရှုခရစ်ကိုတော်တိုင်ပြောသောစကားဖြစ်ပါတယ် တူကမောရှိရဲ့ကြမ်းကိုပြန်ပြီးတော့ခုတ်ထုတ်ခဲ့တယ်เนาะတော night မောရှိကမျိုးကိုမြောက်ထားခဲ့တဲ့လူသားတီမြောက်ထားခြင်းကိုခံရမိเนาะဘာကြောင့်လူသားကမြောက်ထားခြင်းကိုခံရမလဲလူသားလို့ဒီညမှာပြောတဲ့ယေရှုခရစ်တော်ကိုယ်တိုင်ကလှဝကတဲ့အပေါ်မှာဘာကြောင့်မြောက်ထားခြင်းကိုခံရမလဲဆိုတော့အဲ့ဒီသားတော်ကိုယုံကြည်တော်သူတွေကပြည့်စည်ခြင်းကိုမရောက်ဘဲနဲ့ထာဝရတဲ့ကိုရဖို့အတွက်ဖြစ်တယ်เนาะအဲ့လိုပြောတဲ့အခါမှာအာတအားကိုယုံရှင်တဲ့ နော်စကားစုပဲအရိုတိပိတာပဲလို့မထွင်စေချင်ပါဘူးဒီကာလမှာတကယ်ပဲအရေးကြီးသောအရာဖြစ်တဲ့မိတ်ဆွေကိုတိုင်သာရအသက်ကိုရပြီလားပျက်စီးခြင်းတည်းကနေလွတ်ပြီလားဒီနေ့ကျွန်မတို့အတတ်နဲ့ခန္ဓာမကွဲကွာသေးတဲ့အတွက်ရွေးချယ်ပိုင်ခွင့်ရှိသေးတယ်ဆုံးဖြတ်ရမယ့်အချိန်ကျွန်မတို့မှာရှိသေးတယ်ဒါကြောင့်ယေရှုခရစ်ကိုယ်တိုင်ကလက်ဝါးကဒိုင်ပေါ်မှာချိတ်ဆွဲခြင်းကိုခံရတဲ့တာတော်ကိုယုံကြည်သောသူတိုင်းကပျက်စီးခြင်းကိုမရောက်ရဘူးသာရအသက်ကိုရတယ် ဒီနေ့ကျမတို့ပဝင်းချင်းတွေမှာเนาะအိမတန်မှဖြစ်ပါတယ်เนาะအိမတန်မှအာတခါတည်းအာလူကောင်းမှသူကောင်းမှเนาะဒါမှမဟုတ်ရေအာရှိဖြစ်တဲ့အာဘလိုဖြစ်တယ်ဆိုတော့လူတွေလည်းเนาะရုတ်တရက်ရုတ်တရက်ရုတ်တရက်꽌လွန်သွားတယ်နောက်ဆုံးဒီယောဂါတွေကတယောက်နဲ့တယောက်เนาะအရင်လိုမျိုးအာတခါတည်းပွေဖက်ပြီးတော့เนาะအကောင်းဆုံးလုပ်ပြီးလို့မရတဲ့အခြေအနေတွေကြားထဲမှာဖြစ်လာတဲ့အခါမှာတကယ်ပဲတချို့တွေဆိုအိမတန်တနာเสียရကောင်းတယ်ကြီးရက်เสียတော့မရှိဘူးအမိုက်လိုပဲဖြစ်သွားကြတယ်เนาะ အကြောင်းယနေ့ကျမတို့ဒီမြင်ရတဲ့ခန္ဓာကိုကျမတို့တိတ်ချစ်တဲ့တိတ်တံပိုးထားတဲ့တစ်ချိန်လုံးဦးစားပေးနေတဲ့ဒီမြင်ရတဲ့အပြင်ပန်းခန္ဓာကိုတည်းအတွင်းဝိညာဉ်ကပျက်စီးခြင်းတွေကနေလွတ်မြောက်ဖို့ရအတွက်မောရှိလက်ထက်မှာဖခင်ကတစ်တိုင်မှာဂျေဟွာမူရုပ်ကိုထားသလိုပဲယနေ့ကျမတို့တည်းလွတ်မြောက်ရာလမ်းတစ်ခုတည်းရှိတယ်အဲ့ဒါကကားတိုင်းပေါ်မှာချိတ်ဆွဲခြင်းကိုခံရတော့အပြစ်မရှိတဲ့ဖခင်ရဲ့သားတော်ယေရှုခရစ်ကိုယုံကြည်ခြင်းဖြစ်တယ်ဆိုတာယနေ့အတိတ်တဖန်ပြန်လည်ပြီးတော့နားလည်သိခြင်းပါ မောရှိကတော့ခြေဝါမွေကိုကြည်တော်သူတိုင်းအသက်လွတ်တယ်။ယေရှုကတော့သားတော်ကိုယုံကြည်တော်သူတိုင်းထာဝရအသက်ကိုရတယ်။ဆိုတော့မွေရုပ်ကိုကြည်ယုံတဲ့တေမဲဘေးကနေလွတ်မယ်ဆိုတာဟုတ်ပါမလားလို့တန်တရားရှိเสียလား။နော်အစ်မတန်ကောင်းတယ်။တချို့လဲမကြည်ပဲနဲ့သိသွားတာလည်းရှိနိုင်တယ်။ထို့သူပဲဒီကာလမှာလေ။အဲ့ဒီသားတော်ယေရှုကနော်လက်ဝါးကတိုင်ပေါ်မှာအသေခံတဲ့အရာလေးကိုယုံကြည်ယုံနဲ့ငရေမသွားရဘဲနဲ့ထာဝရအသက်ကိုရမယ်ဆိုတာဖြစ်နိုင်ပါမလားလို့နော် logic န so ီးန so nah ဲ့တ so right ွက်မယ်ဆိုရင်တော့တချို့တွေတန်တရားရှိနိုင်တယ်။မယုံကြည်ခြင်းမှာလည်းအဆုံးသတ်သွားနိုင်တယ်။ဒါပေမဲ့ဝတ်မြောက်ဆရာကောင်းတာကယုံကြည်တော်သူကတော့ထာဝရအသက်ကိုရတယ်။ယေရှုကတော့အသေးခံပြီးသွားပြီးလူငယ်တဲ့နှစ်ပေါင်း2000ကျော်မှာတော့ကျမ်းစာလာတိအတိုင်လေဝါကတိုင်းပေါ်မှာအပြစ်မရှိပါပဲလက်သင်တဲ့ကျွန်ုပ်အတွက်အသေးခံတယ်။ကြည်ချင်းမကြည်ချင်းကတော့ဣသေလလူမျိုးတဦးချင်းဆုံးဖြတ်ရတာဖြစ်တယ်။ထို့သူပဲယေရှုကိုယုံကြည်မယုံကြည်ကယနေ့သင်တဲ့ကျွန်ုပ်ကဆုံးဖြတ်ရမှာဖြစ်တယ်။ဒါကြောင့် ကျမ်းအဖေအများရန်ပြောသလိုပဲမိတ်ဆွေဒီခရစ်ယန်ဖြစ်တာနှစ်ပေါင်းများစွာကြာကောင်းကြာနေမယ်အတင်းတော်မှာပါဝင်တာကြာကောင်းကြာနေမယ်ဒါပေမဲ့ဒီအချိန်မှာတအူးချင်းတော့ကောင်းကင်ကိုတွားမဲ့လက်မတ်တကယ်ကင်ထားပြီလားထာဝရအသက်အတွက်တကယ်စိတ်ချပြီလားယေရှုခရစ်ကငါရဲ့အပစ်တွေအတွက်လက်ဝါးကားတိုင်ပေါ်မှာအပစ်မရှိတော့ဘုရားသားတော်စင်စစ်ဖြစ်ရတဲ့သူရဲ့အသွေးကိုသွန်းလောင်းခဲ့တယ်သူရဲ့အသားတွေကိုတစားစီချိုးပဲခဲ့တယ်မောရှိေကတော်မှໝွေကိုမြောက်ထားပြီးအဲ့ဒီໝွေက ဒီแม่သူတွေအားလုံးကိုကြိတဲ့ခါတိုင်းမှာလွမြောက်စေတယ်လို့ပဲကျွန်တော်တို့မျက်တာထဲမှာထိုယေရှုကိုယုံကြည်လိုက်တာနဲ့ငါဟာငရဲကိုသွားစရာမလိုတော့ဘူး။ထာဝရဘက်ကိုရပြီးလို့ကိုယ်တိုင်စိတ်ချတော်သူဖြစ်ဖို့ရွတ်အရင်ယေကြည်ပါတယ်။ ရှရာကန်ကြီး53ခန်းငယ်96မှာထိုးသူသည်ငါတို့၏လွန်ကျူးခြင်းအပြစ်များကြောင့်나ချင်းစွာထိုးခြင်းနှိပ်ဆက်ခြင်းကိုခံရလိမ့်၏ငါတို့၏ငိမ့်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောဒဏ်ချက်များအပြင်ငါတို့သည်အနာပြောက်ရရှိကြ၏ငါတို့ရှိသမျှသည်တိုးကဲသောလမ်းလွဲလျကိုလမ်းသို့အသီးသီးလိုက်သွားကြသည်ဖြစ်၍သာရဖျားသည်ခတ်သိမ်းသောငါတို့၏အပြစ်များကို သူအပေါ်တို့တင်တော်မူ ਈ နော်ငါတို့ရိယာတိုး၄လိုဘဲရကိုကိုရှောက်ခြင်းနဲ့ညာရှောက်လမ်းလွဲပြီးတော့သွားနေကြတဲ့အချိန်မှာတဲ့နော်သာရဖျားကတဲ့ခတ်သိမ်းသောငါတို့ရဲ့အပြစ်ကိုယူပြီးတော့တဲ့ယေရှုခရစ်ကိုတော်တည်းရဲ့အပေါ်မှာတင်တော်မူတယ်တဲ့နော်ထို့ယေရှုကလည်းငါတို့ရဲ့လွန်ကျူးခြင်းအပြစ်တွေကြောင့်တဲ့တကယ်ဆိုရင်ငါတို့ကနာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရမယ့်သူကငါတို့ဖြစ်တယ် ဒါပေမဲ့ငါတို့ကအဲ့လိုမျိုးနာကျင်စွာထိုးတာတွေနှိပ်စက်တာတွေเนาะနောက်ဆုံးပြက်စည်းချင်းကိုယောက်ချင်းနဲ့အလုံးမဖြစ်ယုံတာမှကငိန်သက်ချင်းချမ်းသာရနိုင်ဖို့ရတွေ့တဲ့ငါတို့ကိုစားအဲ့ဒီဆုံးမခြင်းအလုံးကိုကိုတော်ကခံသွာပြီးပြီဟာလေလုယသူခံရတဲ့ဒဏ်ချက်တော်အဖြစ်ငါတို့ကအနာပြောက်ရရှိကြတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့တော့တောထဲမှာမျိုးကြိုက်ချင်းကိုခံရပြီးတော့တို့ရဲ့အဖြစ်တွေအတွက် သူကဘုရားကိုညှိတွားလို့နော်ဘုရားကိုစော်ကားလို့ဘုရားရဲ့ကျေးဇူးတော်တွေကိုမေလျောလို့မွေကိုက်ခံရပြီးတေလူမျောပါရှိနေတဲ့အချိန်မှာဘုရားရဲ့ဇကားကိုနားထောင်ပြီးတော့မောရှေရဲ့ဇကားကိုနားထောင်ပြီးထိုွေမြုပ်ကိုကြည်တော်သူတိုင်းကလွမြောက်တယ်လို့ပဲယနေ့ကျွန်တော်တို့အသက်တာထဲမှာလည်းတစ်တိုင်းမှာချိန်ဆွဲခြင်းကိုခံရတော့ယေရှုခရစ်တော်ဘုရားကိုယုံကြည်ခြင်းအပြင်ငရဲကနေလွမြောက်တယ်သာရသက်ကိုရတယ်ထိုမြတာမကဘဲနဲ့ကျွန်တော်တို့ခံရတဲ့ နာကျင်ခြင်းတွေဝမ်းแหนခြင်းတွေစိတ်တိုင်ရာတွေနဲ့တူကျမတို့ရဲ့ခန္ဓာကိုမကြမ်းမှချင်းဒီပင်လင်ကြမ်းမှဖို့ရတဲ့လုံလောက်သောကျေးဇူးတော်ကတစ်တိုင်ပေါ်မှာကျမတို့ရထားပြတာဖြစ်ပါတယ်ထိုยาကိုယုံကြည်ခြင်းနဲ့ကျမတို့မျော်ကြည့်လက်ကိုယ်အတွက်ဖြစ်မှန်းကိုနားလည်ပြီးယုံကြည်ခြင်းနဲ့စုပ်ယူလိုက်တဲ့ခဏမှာကျမတို့က vartheta အသက်ကိုရတယ်လွမြောက်ရတယ်ကြမ်းမှခွင့်ရတယ်လွမြောက်ခွင့်ကိုရတာဖြစ်ပါတယ်ဒါကြောင့်မလို့ vartheta အသက်ရဖို့ဝိညာဉ်လွမြောက်ဖို့ရတဲ့ ဒီတိုင်မှာတင်းနဲ့ကျွန်တို့ရဲ့ကိုစားချိတ်ဆွဲခြင်းကိုခံရတော့ယေရှုခရစ်တော်ကိုကျမတို့ယုံကြည်ပြီးတော့เนาะဣသေလလူမျိုးတွေကဟာငါတို့မှာသွားတဲ့မောရှိရဲ့ဘုရားကလည်းငါတို့ပြစ်မားမိတယ်เนาะခေါင်းဆောင်ပြတဲ့မောရှိကိုလည်းငါတို့ပြစ်မားမိပြီဘုရားစီမှာတောင်းပန်ပေးပါเนาะဒီတိုင်မှာတော့ကျမတို့ကကိုစားမလို့တော့ကိုတိုင်းတောင်းပန်လို့ရတာဖြစ်တယ်ကိုတော့အခက်ခဲလေးတစ်ခုကြုံရတာနဲ့เนาะကုနာကဣသေလလူမျိုးတွေပါကြောက်ပြီးမွေကြိုက်ရတယ်ကြီးတွားပြီးတော့ယေຊုတော်ကိုမေ့လျော့လို့ပါကြောက်ယေຊုတော်ကိုမေ့လျော့တယ် 啊，多啊！切到，两颗一只裤脚。原来就玩热带马嘞，克看见中央嘞卡拉嘛，二抓嘞，用之前我送别的，没用之前是卡拉有标嘞，拍呀耶，珍珠啊那个面料嘞，拍呀耶，蚊子打得那个不知道三千多哎呀嘞嘛，就玩路标数多了，进来楼下的哎呀嘞嘛，原来阿爹伢哥文家当兵呀。 အဲ့လိုပြောတဲ့အခါမှာမင်းအပြစ်ရှိတယ်နော်ဟိုလူအပြစ်ရှိတယ်ဒီလူပြစ်ရှိတယ်မဟုတ်ပဲကိုတိုင်အော်ဟုတ်ပါလားဖះရှေမငါရဲ့ရှူရှိုက်ရတဲ့လေတောက်ရတဲ့ရည်တစ်ခွက်အတွက်နော်မြင်ရတဲ့နေ့ရဲ့အသက်တစ်ခုအတွက်ယေရှုတင်ရမယ်ဆိုငါဟာကြီးတွားနေမိပါလားယေရှုတော်ကြောင့်ငါမလွတ်နေပါလားလို့သင်တကယ်နာလဲတယ်ဆိုရင်အပြစ်များကိုဝင်ချတောင်းပန်ပြီးကိုရရှိကိုတိုးဝင်ချင်းကလို့ရတယ်ယနေ့ကိုယ်တော်ကနော်အပြစ်ကိုဝင်ချတောင်းပန်ပြီးအများနဲ့လွတ်မြောက်ရာလမ်းကိုပြင်းစင်ပေးတော်ဖះရဖြစ်တယ်ထို့တူပဲသင်နေ့စဉ်နဲ့များပြုမိတဲ့အပြစ်တွေအမြတ်များလို့ ထောင်ရငရဲကနေလွတ်လားမလွတ်လားသိမသေးချေဘူးကောင်းကင်ကိုရောက်မလားမရောက်ဘူးလားမသိချေသေးဘူးထောင်ရတဲ့ကုအပိုင်ရမရကိုကိုစမ်းစစ်ကြည့်တိုင်းမှာဇဝေဇဝါဖြစ်နေသေးတယ်ဆိုရင်ယနေ့ညမှာပြန်လဲပြီးတော့အသစ်တစ်ဖန်မြစ်တားနဲ့နိုးစော်ခြင်းနဲ့အပြစ်ကိုဝင်ချတောင်းပန်လျက်တစ်တိုင်မှာချိတ်ဆွဲခြင်းကိုခံရတော့ထိုယေရှုခရစ်တော်ဘုရားဟာနော်။သူ့မှာအပြစ်ရှိလို့သူက လုံးကြုံချင်းတစ်ခုခုကြောင့်မဟုတ်ဘဲနဲ့ငားရဲ့အပြစ်တွေအားလုံးကိုသာရဖျားကသူ့အပေါ်မှာတင်ပြီးတော့သူဟာတကယ်ပဲရစ်ကောင်ကဲတော့ငားအတွက်အသွေးကိုသွန်လောင်းပြီးတော့အပြစ်တွေကိုဆေးကြောပေးခဲ့တယ်လို့အမှန်တကယ်ယုံကြည်တော့သူဟာတင်ဖြစ်တယ်ဆိုရင်ယနေ့ညဟာတင်လွမြောက်တော့ညကဲတင်ခြင်းရတော့ညသာရသက်ကိုအပိုင်ရတော့ညဖြစ်ပါတယ်။ဒါကြောင့်တိတိုင်ဆိုတာကတော့ တော့ကြည့်လို့ရှိရင်ချိန်ချင်းအမင်းလားရှိတော့နေရဖြစ်တယ်တစ်တိုင်ဆိုတာကလူတွေကိုတင်တတ်တော့နေရဖြစ်တယ်လူခေါင်းနေချိတ်ဆွဲနေနေရမဟုတ်ဘူးသို့တော်လဲအဲ့ဒီနေရာမှာချိတ်ဆွဲခြင်းကိုခံရသောသူကလူသိုးလူမိုက်တကိုးဓမြမဟုတ်ပဲနေတဲ့ကျွန်တော်ရဲ့အပြစ်တဲ့အားလုံးကိုယူတင်ဝစ်ဆောင်ပြီးတော့ အပြစ်သားအပြစ်ကိုခံယူလေအပြစ်အပြစ်ကိုခံယူလေခြိစ်ဆွဲခြင်းကိုခံရသောယေရှုခရစ်တော်ဖျားရောက်လာတဲ့ခါမှာတော့ထိုတစ်တိုင်တော်ဟာကျမတို့အတွက်မင်္ဂလာတရားဖြစ်သွားတယ်ဒီလဟာကျမတို့ရဲ့အသိန်းတော်တွေမှာနော်အေဝန်ကလေးကိုအထူးပြုသောလားဖြစ်ပါတယ်ဒါကြောင့်သချင်းလေးတစ်ပုတ်မှာနော်တိုင်တော်ကိုကျွန်ုပ်ဒီလေးမျက်မီလမ်းဆုံးမှာအောင်ဘန်းကိုချထားတယ် ဒီနေ့ကျမတို့အဆုံကိုမျှောကြည့်ရအောင်ဣတေလလူမျိုးတွေကတော့ငါတို့ကိုတောထဲမှာတေးဖို့ဘာကြောင့်ခေါ်လာတယ်လဲအကျင့်ကျင့်သူတို့ပြောတယ်တကယ်တော့ဖျားသူတို့ကိုခေါ်လာတာတောထဲမှာတေးဖို့မဟုတ်ဘူးနိုးနဲ့ပြားရည်စီသောဂတိတော်ပြည်ကိုခေါ်ဆောင်ဖို့အတွက်ဖြစ်တယ်ယနေ့ကျမတို့သက်တာမှလဲလမ်းခရီးတလျှောက်မှာတော့လောကမှာကျမတို့တွားလာတဲ့အချိန်မှာအခက်အခဲတချို့ရှိနိုင်တယ်တခါတလေလမ်းပိတ်သွားတာဖြစ်နိုင်တယ်တခါတလေမှအသွားခက်တာလည်းဖြစ်နိုင်တယ်သို့တောလေကျမတို့အဆုံကဖျားခေါ်ဆောင်နေတာကထာဝရကောင်းကင်ရွှေပြည် ကဒီတော်ပြီးကိုကျမတို့ OTV သွားနေတာဖြစ်တယ်။အဲကြောင့်လန်ခုလမညည်းတွားခြင်းအဖြစ်ဘုရားနဲ့ကင်းကွာတော်သူများမှုပဲ ਨੇ ။ထိုကားတိုင်းတော်ကိုရှေးရှုလျက်လောကကိုကြောခိုင်းလျက်ကိုရောကိုမတိသေးတော်သူများကိုကျမတို့ကိုယ်တိုင်းဆွဲခေါ်ပြီးတော့ထိုထာရကောင်းကင်ရွှေပြည်ကိုฉီတက်နိုင်တော်သူများဖြစ်ပေါ်ရန်အတွက်အင်မတန်အရေးကြီးပါတယ်။အယောက်စီတိုင်းလည်းဒီလာမှာအထူးသဖြင့်ပြင်ဆင်ပြီးသားဖြစ်နေမယ်လို့ယုံကြည်မြှင့်လိုက်ပါတယ်လို့။ဒါကြောင့် HCI အသိသွေသင်သားများအနေနဲ့မိမိရဲ့အသက်တာမှာမသေးချသေးဘူးဆိုရင်တည်ချဖို့ပြင်ဆင်ရအောင်ဘာကြောင့်လဲ။ အရင်တုန်းကပျော်ပျော်နေတဲ့လူရအသက်ဟာမိကုန်းငွေလိုပဲဆိုတာတွေကအပြောတက်တက်မုန်းတော့လက်တွေးဖြစ်လာပြီးနော်ဒီကွေးသောလက်မဆန့်ခင်နော်မြန်မာပြည်မှာကျွန်တော်တို့သတင်းတွေမှာကြည့်မယ်ဆိုရင်တချို့တွေအိမ်မှာတယောက်ထဲနေတယ် မတွေ့ရချာလို့ရက်ွက်ကတကားရရိုက်ချိုးပြီးကြီးတဲ့ခါမှာအထဲမှာတယောက်ထဲသေနေတဲ့ဒါမျိုးတွေအမျိုးမျိုးချာရတဲ့ခါမှာတကယ်ပဲတုံ့လောက်เสียဖြစ်ပါတယ်နော်။ဒါပေမဲ့ဝမ်းမြောက်เสียကောင်းတာကဒီလောကကြီးမှာဂျိုရီအဆုံးမဟုတ်ဘူး။ဖခင်ကကျမတို့ကိုဒီတော်ထဲမှာပျက်စီးပြီးသေဖို့ရွတ်ခေါ်ထုတ်လာခဲ့တာမဟုတ်ဘူး။ကိုရောရဲ့ကဲ့တင်ခြင်းဟာထာဝရကာလအတွက်လုံလောက်တာဖြစ်တယ်။ဒါကြောင့်ကျမတို့အတွက်သေချာဖို့လို့အပ်တယ်လို့ကျမတို့သေချာပြီဆိုရင်ကျမတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့ခြေရသောသူတွေကိုနော်လုံးဝနှောင့်နေခြင်းမရှိပဲနဲ့နော်။ငါမပြောတတ်ဘူးငါ ဟုတ်တတ်မှုမဟုတ်ပဲ ਨੇ သူတို့ရဲ့ vartheta ကာလကိုမျောကြည့်လိုက်ပါ။ကောင်းကင်မဟုတ်ရင်ငရဲဖြစ်တော့ちゃう။ယနေ့ကျွန်တော်တို့အသက်တာမှာထိုကားတိုင်းတော့တရားကိုပဲကိုယ်တိုင်ရှေးရှုလျက်လူတွေအသက်တာမှာလည်းမြားစွာထိုကားတိုင်း ਨੇ မိတ်ဆက်ပေးသောသူများဖြစ်ဖို့အရန်ရေးကြည့်ပါတယ်ဆိုတဲ့အကြောင်းကျွန်မကိုယ်တိုင်အခုဒီရည်ဒီကာလမှာနှလုံးသွင်းတော့အရာဖြစ်တော့ちゃうခြေရတော့သူများကိုပြန်လဲပြီးတော့ဝေမျှရခြင်းဖြစ်ပါတယ်။ရောက်စီတိုင်းကိုကြားခင်ကောင်းချီးပေးပါစေ။အဲဒါကြောင့်ကျွန်တော်တို့အဆုံးမတက်ခင်မှာအတူတူကဆုတောင်းခြင်းပါတယ်။ တကယ်လို့တည့်ရက်သက်တာထဲမှာယေရှုခရစ်ကိုကဲတင်ရှိအသက်သခင်ဖြစ်ယုံကြည်လက်ခံခြင်းမရှိသေးဘူးလူရှိမှဆက်ကတ်လို့လို့ဖြစ်ပေမဲ့လည်းအတွင်းထဲမှာစိတ်ချမှုမမရသေးဘူးဆိုရင်ဒီလေယေရှုနာမ၌မိတ္တာနဲ့နိုးဆော်ခြင်းနဲ့စံစာကတော့ထို widetilde တိုင်းမှာချိတ်ဆွဲခြင်းကိုခံရတော့ယေရှုကိုယုံကြည်တော်သူတိုင်းကအပြစ်လွတ်ပြီးတော့ငရဲကိုသွားစရာမလိုပဲနဲ့သာရသက်ကိုရပီးဆိုတာက ဒါချာတရပြောတာမဟုတ်ယေရှုပြောတော်စကားဖြစ်တယ်เนาะမောရှေဒီတော night ໝွေကိုမျောက်ထားတဲ့けどလူသားဒီမျောက်ထားခြင်းကိုခံရပြီအเจ้าမူကထိုးသားတော်ကိုယုံကြည်တော်သူအပေါင်းတို့ဒီပျက်စီးခြင်းတို့မရောက်သာရတ်အတွက်ကိုຢာမီအကြောင်းဖြစ်တယ်ဆိုတဲ့ဇာတ်ကယေရှုကိုယ်တိုင်ပြောတော်စကားဖြစ်တော်ကြောင့်တန်တရားမရှိပါနဲ့ထိုးချိတ်ဆွဲခြင်းကိုခံရတော့ယေရှုကသင်္ကိုစားဖြစ်တယ် သူဟာတည်ခြင်းကိုအောင်မြင်ပြီးပြန်လဲရှင်းပြန်ထမြောက်တော့ဖရာဖြစ်တယ်ဆိုတော့ယုံကြည်လက်ခံတဲ့အခါမှာသင်ဟာတန်တရားမရှိပါနဲ့သာရအသက်ကိုကိုတိုင်ရတော့သူဖြစ်ပါတယ်ထို့တူပဲဒီလာမှာကျမတို့အသက်တာမှာဒီလာတစ်ခုတည်းမျိုးပဲ ਨੇ ဒီခိန်ဆိုးတော့ကာလမှာလူများစွာငရဲကို UTV သွားနေကြတယ်တပြုတ်ပြုတ်နဲ့တေးပြီဆိုရင်ကျမတို့တရားဟောလို့လည်းမရတော့ပါဘူးသူတို့ရောက်မဲ့နေရာကိုရောက်သွားပြီးဖြစ်တယ်ဒါကြောင့်အချိန်ရှိတဲ့ကာလမှာဖရာအတွေ့အသက်ရှင်တော့သူများဖြစ်ဖို့ရရင်တွေ့တောင်းဆက်ကခြင်းပါတယ် အဖပါပြခင်ကျွန်တော်တို့မှာကိုကိုတော်ကအူးစွာချစ်လက်ယူနုတ်ကတဲ့တော့ကြောင့်ခြေစူးတင်နေကိုတော်ဖ ያ တစ်တိုင်တော်ဆိုတာကလူတွေအတွက်ဆုံးရှုံးခြင်းလူတွေအတွက် ယုံရှာစီယာလူတွေအတွက်အမင်္ဂလာဖြစ်ပေမဲ့ကိုရောရဲ့ကျေးဇူးတော်ကိုရောရဲ့ကယ်တင်ခြင်းကိုတားသမီးတို့ရရှိခံစားသောနေရာဖြစ်စေတော်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါတယ်တကယ်ဆိုရင်အဲ့ဒီတိတ်တိုင်မှာခြေဆွဲခြင်းကိုခံရမယ့်သူကအပြစ်များလှသောကျွန်တော်တို့ဖြစ်ပါတယ်သို့တော်လည်းကျွန်တော်တို့ကျွန်မတို့အပြစ်တွေအားလုံးကိုဘုရားကယူပြီးတော့တားတော်ယေရှုခရစ်တော်ဘုရားပေါ်မှာတင်လျက်ထိုတားတော်တည်လေညှိတွားခြင်းမရှိအသေးတတ်ခြင်းကိုခံရမယ့်သူကတတ်မဲ့သူတွေရှေ့မှာညင်ဝှက်စွာတောတကယ်တော့ပဲကျွန်တော်တို့ကျွန်မတို့အပြစ်ဖို့လုံးက မိတော်ဖ ያ ရဲ့အလိုတော်ကိုဆောင်တဲ့အလ ਵਾ ကားတဲ့ပုံမှာချိတ်ဆွဲခြင်းကိုခံပြီးအသွေးကိုသွန်လျက်အသက်ကိုစွန့်ခဲ့သောကြောင့်ဂျေဇုတော်ကိုချီးမွမ်းပါတယ်။ယနေ့ကိုရောပေးခဲ့တဲ့ထာဝရတဲ့ကိုကိုယ်တိုင်ယရသောသူများဖြစ်ဖို့ဝိညာဉ်တော်ဖျားဆက်လျွေမာဆပါ။မရှင်းလင်းသောရာမှရှင်းလင်းသောခွင့်ကိုပေးသနာတော်မူပါ။ထို့သူပဲကိုရောဒီလောကကြီးကိုကြီးတဲ့အခါမှာအသက်ရွယ်မရွေ့။ဩအချိန်အခါမရွေ့လူတိုင်းကဒီလောကကိုຖ້າခဲ့ပြီးထွက်ခွာနေကြပါတယ်။ထိုနေ့တိုင်းဒီလောကကိုຖ້າခဲ့ပြီး တမလွန်ကိုကူးပြောင်းနေကြတော့သူများထဲမှာငရဲကိုသွားမဲ့သူများကအများစုဖြစ်တဲ့ဆိုတာဝမ်းထဲပွဲရမြင်တွေ့ရပါတယ်။သမီးတို့ခြေရသောသူတွေသမီးတို့ရဲ့နီးနာမှာရှိတဲ့သူတွေတကယ်ပဲသာရကာလာအတွက်စိတ်ချရပြီ။သမီးတို့หนี้တူသာရအသက်ကိုကိုယ်တိုင်ရသောသူများဖြစ်စေဖို့ရလုံးကသမီးတို့ရဲ့နှလုံးသားသမီးတို့ရဲ့ငွေကြေးသမီးတို့ရဲ့အစွမ်းတက်တိသမီးတို့ရဲ့နှုတ်ပစသရှာသမီးတို့ရဲ့စုတောင်းခြင်းတွေကိုကိုယ်တော်အသုံးပြုလက်ကောင်းကြီးဖြစ်စေတော်မူပါ အနိမာကိုရောအင်တော်ကိုတမိတို့ပြန်လာတဲ့ခါမှာလက်ချီးတက်တက်မဟုတ်ပဲနဲ့လူမြောင်များစွာနဲ့အတူလက်တွဲလျက်ဟိုအသီးပွင့်များစွာကိုရိတ်သိမ်းပြီးကောက်လိုက်များကိုစောင်းပြီးကိုရောအင်တော်ကိုပြန်လာနိုင်တော့သူများဖြစ်စီဖို့ကိုရောကောင်းချီပေးပါထိုကောင်းချီမင်္ဂလာကဲတင်ချင်းနဲ့ထာဝရအသက်ကိုရရှိစေတဲ့ တਿੱတိုင်တော်အတွက်လည်းခြေဆွတော်ကိုချီးမွမ်းကြပါれ။ထိုကားတိုင်ကိုရှေ့ရှုပြီးနေ့တိုင်းအသက်ရှင်လျက်လောကကြီးကိုကြောခိုင်းပြီးကိုရောဖရာယဂတိတော်ပြီးကိုစိတ်ဆွဲလန်းလျက်နေ့စဉ်အသက်တာမှာအသက်ရှင်နိုင်သောသူများဖြစ်ဖို့ရအတွက်လည်းဝိညာဉ်တော်ဖရာမာဆာနဲ့ကောင်းချီးပေးတော်မူပါ။ယနေ့ညအတွက်ခြေဆွတော်ကိုချီးမွမ်းလျက်ယေရှုပြားနာမနဲ့ပြန်လည်ပြီးတော့အသက်တာများကိုဆက်ကအံ့နဲ့လှူတောင်းကြပါれအဖပြားခင်။အာမင်။ရုပ်စီတိုင်းဖရာရှင်ကောင်းချီးပေးပါစေ။